Hello လာတော်ဝဲမှာကလေးတွေရဲ့တချို့အပြုတ်မှုလေးတွေကအကျဉ်းစိုးလို့ထင်ရနိုင်ပေမဲ့ဒါဟာသူတို့ပုံပြုတ်မှုရဲ့တစ်စိတ်တစ်ပိုင်းပုံမှန်ပဲဖြစ်တဲ့အပြုတ်မှုလေးတွေရှိပါတယ်ဘလို့အပြုတ်မှုလေးလဲဆိုတာကိုလက်ကြည့်ကြည့်ရအောင်နော်အဆုံးအနေနဲ့ပါဇက်ထဲကိုလက်ထည့်တာပေါ့နော်2လ3လရွယ်ကလေးမှာဆိုရင်ဒီလိုပါဇက်ထဲခက်လက်ခဲ့တာက hand mouth coordination လို့ခေါ်တဲ့အုံနောက်ကလှုပ်ဆောင်ရတဲ့အစိတ်တစ်ပိုင်းတစ်ခုပေါ့နော်ဒါကသူတို့ချက်ချင်းပါဇက်ထဲကိုလက်ရောက်သွားမှာမဟုတ်ပေါ့နော်ထည့်ရင်ဒီလိုလုပ်ပြီးမှချိန်ပြီးတော့ရောက်သွားတာပေါ့နော်အဲကြောင့်မို့သူတို့ရဲ့ဒါလေးလာရတဲ့အစိတ်ပိုင်းတစ်ခုဖြစ်တယ်ပေါ့နော်ဒါကပုံမှန်အစိတ်ပိုင်းတစ်ခုပဲဖြစ်ပါတယ်ပါဇက်ထဲကိုလက်ထည့်ချပြီးသူတို့စုတင်လဲရစေတယ်ပြီးတော့ပတ်ဝန်းကျင်လည်းကြည့်နေပေါ့နော်ပါဇက်ထဲကိုလက်ထည့်ပြီးကြည့်ကြတဲ့အကျင့်ရှိရပေါ့နော်ပြီးတော့အရာဝတ္ထုတွေကိုပါဇက်ထဲကောက်ထည့်တာလည်းအဲ့လိုပဲပေါ့နော်သူတို့ရဲ့ဒါကဖွံ့ဖြိုးမှုရဲ့အစိတ်တစ်ပိုင်းတစ်ခုပဲဖြစ်ပဲပေါ့နော်အဲ့ဒါမှသူတို့အစာထားတဲ့အချိန်မှာလည်းအစာတွေကိုကောက်စားတတ်မှာဖြစ်တယ်ပေါ့နော်နောက်တစ်ခုအနေနဲ့ကကြတော့ခဏအခြေခံချင်တာပေါ့နော်ခြေလုံးအခြေခံချင်တဲ့အမေနာကတ်တယ်ပေါ့တော့ဥပမာ6လရွယ်ကလေးမှာဆိုဖြစ်တာများတယ်ပေါ့နော်6လရွယ်မှာဆိုရင်သူတို့separation anxiety လို့ခေါ်တဲ့အမေနဲ့ခဏဝေးသွားရင်တော့မှာပေါ့နော်ဝမ်းနေတာပါရှိရဲအဲ့ဒါဖြစ်လာတဲ့အတွက်သူတို့ကအမြဲတမ်းခဏအခြေခံချင်တာတဲ့အမေနဲ့ကတ်ချင်ကြရတယ်ပေါ့နော်ဒါကကလေးတွေကဆိုးတာမဟုတ်ပါဘူးမေနာမိုင်းလေးရှင်းကြရပေါ့နော်ဒါကလည်းသူတို့ရဲ့သဘာဝပါပဲပုံမှန်ပဲဖြစ်ပါတယ်ပြီးတော့သူတို့ရဲ့အယုတ်လေးတွေတို့စောင်းလေးတို့ခေါင်းတွေတို့ပေါ့နော်ဖက်ကောင်းလေးတွေဆိုရင်သူတို့ခင်တွယ်ကြတယ်အပြင်သွားရင်ဖက်ကောင်းတို့အယုတ်လေးတွေယူသွားချင်ကြတယ်ပေါ့နော်ဒါကသူတို့အတွက်စိတ်လုံခြုံတဲ့ကိုဖေနာမှာလုံခြုံတဲ့တငယ်ချင်းတွေရှိနေသလိုမျိုးခံစားရတယ်ပေါ့နော်ဒါကလည်းသူတို့ရဲ့ပုံမှန်ပဲဖြစ်ပါတယ်ပြီးတော့အရာဝတ္ထုပစ္စည်းတွေကိုကောက်ပေါက်တာပေါ့နော်ပစ္စည်းတွေပြစ်ချတယ်ကောက်ပေါက်တယ်ပြီးတော့ as well ကိုလည်းဖွင့်တယ်ပိတ်တယ်အဲ့လိုလုပ်တယ်ပေါ့နော်ဆိုတော့ဖွင့်ပိတ်တယ်လုပ်တယ်ဒါတွေကလည်းသူတို့ cause and effect ကိုလေ့လာနေတာပေါ့နော်ဒါလောက်သွားရင်ဒါဖြစ်တယ်ဆိုတော့ cause and effect ကိုလေ့လာနေတဲ့အစိတ်ပိုင်းတစ်ခုပဲဖြစ်ပဲပေါ့နော်ဒါလည်းသူတို့ဖွံ့ဖြိုးမှုဘယ်မှာပါတယ်ဒါကလည်းပုံမှန်ပဲဖြစ်ပါတယ်နောက်ဆုံးတစ်ခုအနေနဲ့အားကြတော့သူတို့ tantrum လို့ခေါ်တဲ့ဒေါသထွက်ငိုကြွေးတာပေါ့နော်တခုခုလိုချင်တာမရတဲ့အချိန်မှာစိတ်ဆိုးတဲ့အချိန်မှာပြီးတော့ငိုကြွေးရပေါ့နော်သူတို့ရဲ့ခံစားချက်တွေကိုမဖော်ပြတတ်သေးဘူးပေါ့နော် emotion တွေထွက်လာတဲ့အချိန်မှာဘယ်လို regulate လုပ်ရမှန်းမသိတဲ့အချိန်မှာငိုကြွေးရတယ်ပဲသူတို့ဖော်ပြရပေါ့နော်ဒါကလည်းသူတို့ရဲ့ဖွံ့ဖြိုးမှုရဲ့အစိတ်တစ်ပိုင်းဖြစ်ပေါ်ရပေါ့နော်လူကြီးတွေကသာနားလည်ပေးရမှာပေါ့နော်ဒီချက်တွေကဖွံ့ဖြိုးမှုရဲ့အစိတ်တစ်ပိုင်းဖြစ်လို့မမေတို့ကဒါကိုကလေးကိုအကျင့်စိုးလေးလို့မမြင်မဲနဲ့ပေါ့နော်ကလေးကိုဒါပုံမှန်လေးပဲဖြစ်တယ်လို့ပဲမြင်ပေးရတယ်ပေါ့နော်ဘယ်လိုအချက်တွေကရောမမေတို့ထင်တာကအကျဉ်းစိုးတွေဖြစ်နေတဲ့ထင်ပြီလားပေါ့နော်အဲ့လိုအချက်လေးတွေရှိတယ်ဆိုရင်လည်းရေးတွေ့ခဲ့ပါနော်ကျေးဇူးတင်ပါတယ်တတား